suit down chin ga a yee chi ba de da ba mae suit down yong ne le ma ya jamar lo nok ka bat ton ne suit down chin ha twae pi lo twa ya de ba lo le jamar lo atat ta ma to tat chin ne so yin to tat pho yan twat pyo da ba naw to tat chin ne so yin jamar lo yong chi chin shi ma to tat la a lo suit down chin ga ja ba ne tu le so yin tu wa တဲ့အတ္တတာမှာမရှိသေးတဲ့အရာတွေမဖြစ်လာသေးတဲ့အရာတွေကိုသင်ကယုံကြည်ခြင်းရှိပြီးတော့ကောင်းငင်မုံကိုသင်ကအော်ဟစ်ပြီးတော့ပြောတယ်ဆိုရင်ဖခင်ကအဲ့ဒီအရာတွေမြေကြီးမှာဖြစ်လာစေတယ်။ဒါပေမဲ့အဲ့ဒါကိုလုပ်ဖို့ရန်အတွက်ဂျားထဲမှာလိုအပ်တဲ့ယုံကြည်ခြင်းယုံကြည်ခြင်းကဘယ်ကနေလာလဲဆိုတော့နှုတ်ကပတ်တော်အားဖြင့်လာတယ်လို့ပြောတယ်ကျမ်းစာ။အာမင်။ယုံကြည်ခြင်းကဂျားနာခြင်းအဖြစ်ဖြစ်တယ်။ဂျားနာခြင်းဟာဖခင်ရဲ့နှုတ်ကပတ်တော်အားဖြင့်ဖြစ်တယ်လို့ကျမ်းစာပြောထားတယ်။သဘောကကျမတို့ကယုံကြည်ခြင်းရဖို့ရန်အတွက်ကြတော့နှုတ်ကပတ်တော်စီသွားရတယ်။အာမင်။အနှုတ်ကပတ်တော်စီသွားပြီးမှကျမတို့ကအဲ့ဒီယုံကြည်ခြင်းရလာတဲ့အခါမှာသင်ဆုတောင်းတဲ့အခါမှာပို့ပြီးတော့ထူကြလာတယ်။သင်မစတင်ပြီးတော့မဖြစ်နိုင်တာတွေသင်မြင်လာတယ်။ကျမ်းစာကဖခင်သခင်ရဲ့အလိုတော်တွေသဘောပေါက်လာတယ်။ Prophet ပြုချက်တွေသဘောပေါက်လာတယ်။အဲ့ဒီခါမှာပဲသင်ဆူတောင်းခြင်းတွေကပြည့်စုံလာတာဖြစ်တယ်။အာမင်။အဲ့တော့အဲ့လိုပြောတော့เนาะအလုံးကဟာဆူတောင်းခြင်းတစ်ခုရဲနဲ့အကျိုးမဖြစ်ဘူးဆိုဆူမတောင်းတော့ဘူးလို့လည်းမဟုတ်ပါနဲ့။ဆူတောင်းဖို့ရန်အတွက်လိုအပ်တယ်။ဒါပေမဲ့နှုတ်ကပတ်တော်ကိုတည်ကျွမ်းခြင်းနဲ့ဆူတောင်းခြင်းနဲ့သွားမှသင်ဟာတိုးတက်နိုင်မှာဖြစ်တယ်။ Okay အဲ့တော့ပြောပါငါမကြခင်တိုးတက်တော့မယ်။အမင်းသင်နှုတ်ကပတ်တော်တွေခုကြားနေရတယ်။သင်အထဲမှာအဲ့ဒါယုံကြည်ခြင်းဖြစ်လာတာအာတဲ့ဒီတိုင်းပဲနားထောင်ပြီးတော့ပြီးသွားတာမဟုတ်ဘူးစိတ်ချပါသင်ရဲ့တက်တာဒီ21ရက်ပြီးတဲ့အခါမှာမတူတော့ဘူးဖြစ်တယ်အန်အိုးပဲယုံကြည်ခြင်းနဲ့သင်ရဲ့အထက်မှာရလာမယ်ဖခင်သခင်သင်ကိုယုံကြည်ခြင်းအသက်တွေထည့်ပေးမယ်အသက်တော့နေပေရတဲ့သင်ယုံကြည်ခြင်းနဲ့ရလာမယ်ကောင်းကြီးအသက်တွေအတွက်ယုံကြည်ခြင်းနဲ့ရလာမယ်နိုးထမှုတွေအတွက်ယုံကြည်ခြင်းနဲ့ရလာမယ်အပြောင်းလဲတွေအတွက်ယုံကြည်ခြင်းနဲ့ရလာမယ်ဟာလေလုယာသင်မိသားစုအတွက်ယုံကြည်ခြင်းနဲ့ရလာမယ်သင်ရဲ့နိုင်ငံအတွက်ယုံကြည်ခြင်းနဲ့ရလာမယ်ပတ်ဝန်းကျင်အတွက်ယုံကြည်ခြင်းနဲ့ရလာမယ်ဟာလေလုယာသင်တိုးတက်ဖို့ရန်အတွက်ယုံကြည်ခြင်းနဲ့ရလာမယ်သင်ဘဝပြောင်းလဲဖို့ရန်အတွက်ယုံကြည်ခြင်းနဲ့ရောက်လာမယ်အာမင်အဲ့တော့အဲ့ဒါတွေကဘယ်ကနေလာလဲဆိုတော့နှုတ်ကပတ်တော်ကနေလာယုံကြည်ခြင်းရပြီးတဲ့အခါမှာမပြီးသေးပါဘူးကျမတို့ယုံကြည်ခြင်းရှိပြီးရင်လက်တွေ့ဆူတောင်းရတယ်ဆူတောင်းလဲတောင်းရောအဲ့ဒီအရာကကောင်းငင်ကနေမြေကြီးကိုတက်ရောက်လာပြီးသင်ဘဝမှာပြည့်စုံဖို့ရန်အတွက်ဖြစ်လာတယ်ဟာလေလုယာအာမင်ဒါကြောင့်မလို့ကျမတို့နော်ဒီ21ရက်မှာညနေပိုင်းမှာကျမတို့ဆူတောင်းခြင်းစီစဉ်ရှိသွားမယ်ရှိတဲ့အခါမှာလဲကျမတို့ဒီဖခင်တခင်ဘိတ်သိမ့်တဲ့နိုင်ငံတကာကဆရာကြီးတွေကျမတို့ဖိတ်ခေါ်ထားတဲ့သူတွေရှိပါတယ်ဆရာကြီးဖီလစ်မွန်ဒိုဖာရိုလို့တကယ်အင်ဒိုနီးရှားနိုင်ငံရဲ့အကြီးဆုံးမဂါချက်ရှစ်အသင်းတော်တင်းအောင်ဆရာကြီးဖြစ်ပါတယ်ပြီးတော့နော်ဆရာကြီးဂျယ်ရမီနယ်ဆန်တို့ Prophet Charlie Sham တို့လို့အမေရိကန်နိုင်ငံမှာဖခင်ဘိတ်သိမ့်အသုံးပြုနေတဲ့ Prophet ကြီးတွေဒီခေတ်ကာလအတွက်ဖခင်တကယ်ကိုဘိတ်သိမ့်တဲ့ဖခင်လူတွေရဲ့ဝင်းကချက်တွေမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့တို့မြင်တဲ့အရာမြန်မာနိုင်ငံပေါ်မှာဘေးအရာတွေကเนาะကျမတို့ဆူတောင်းပေးဖို့ရန်အတွက်လိုအပ်တယ်လေဘာတွေကเนาะကျမတို့ဖျားသခင်ပေးခြင်းနဲ့ဂတိတော်တွေလေเนาะဒါတွေကိုလေကျမတို့သိရှိခွင့်ရမှာဖြစ်တယ်တမန်တရားနဲ့ဖျားသခင်ရဲ့ဖွင့်ပြချက်တွေကျမတို့ဒီကာလမှာသိရှိခွင့်ရမယ်ကျန်တဲ့ဆရာကြီးတွေဟာလေတကယ်ကိုဖျားသခင်ဘိတ်သိမ့်အသုံးပြုတဲ့ဝိညာဉ်ပါခင်ကြီးတွေဝိညာဉ်ခေါင်းဆောင်ကြီးတွေဝိညာဉ်မိခင်ကြီးတွေဖြစ်ပါတယ်။တော့တို့တွေရဲ့ကောင်းကြီးပေးခြင်းနဲ့မြန်မာနိုင်ငံအပေါ်မှာကျမတို့ကိုဖျားမြင်စေခြင်းတို့မြင်လာဖို့ရန်အတွက်เนาะဒီမှာရှင်ကြီးကိုမောင်တို့တွေပါဝင်ပါလို့အထူးပဲအားပေးချင်တာဖြစ်တယ်။ Okay ဒီနေ့မှာကျမအနေနဲ့လည်းနှုတ်ကပတ်တော်ဝင်ငှသွားချင်တာဖြစ်တယ်။เนาะကျမနဲ့အတူဒီနေ့မှာယောရှုမတ်စာခန်းကြီး3အငယ်5ကိုအတူတူကအရင်ဦးဆုံးဖတ်စေချင်တယ်။အားလုံးအတူတူကဖတ်ရအောင်။တွေ့ပြီဆိုရင်ကျမနဲ့အတူအာရပါရနဲ့ဖရားရဲ့ရှိမမှာနှုတ်ကပတ်တော်ကိုယူသေးတဲ့အနေနဲ့เนาะကျမတို့အတူတကဖတ်ရအောင် 1 2 3 တစ်တာတော်နဲ့သင်တို့စက်ကြားကိုအတောင်နှစ်တောင်ချား၍ခยีကွာစေရမည်လိုက်ရသောလမ်းကိုသိမည်အကြောင်းတစ်တာတော်အနည်းသို့မချင်းပဲလိုက်ရမည်ဤလမ်းသို့သင်တို့သည်တခါမျှမလိုက်ကြသည်ဟုလူအပေါင်းတို့အားမှားထားကြ၏ယောရှုကလည်းသင်တို့သည်ကိုတန့်ရှင်းစေကြလော့အကြောင်းမူကားမနှက်ဖြန်နေ၌ဓာရဖျားသည်အံ့ဘွေသောအမှုတို့ကိုသင်တို့တွင်ပြုတော်မူမည်ဟုလူများတို့အားမှားထားလေ၏နောက်ဆုံးကြောင်းလေးကိုကျွန်မပြန်ပြီးတစ်ခေါက်ဖတ်ခြင်းနဲ့နှက်ဖြန်နေ၌ဓာရဖျားသည်အံ့ဘွေသောအမှုတို့ကိုသင်တို့တွင်ပြုတော်မူမည်အာမင်ဒီကောင်မတို့ဖရာသခင်စီအံ့အိုးဘွယ်အမှုတွေပြုတော့မှာဖြစ်တယ်
ကျမတို့ရဲ့တက်တာပေါ်မှာကျမတို့လူမျိုးတွေအပေါ်မှာကျမတို့မိသားစုအပေါ်မှာဟာလေလုယာဖခင်ခင်ဒီအံ့အိုးဘွယ်အမှုတွေကိုပြုတော့မယ်ဖခင်ခင်ကအံ့အိုးဘွယ်အမှုတွေကိုပြုဖို့ရန်အတွက်အမြဲတမ်းမှာစိတ်လှုပ်ရှားတဲ့ဖခင်ဖြစ်ပါတယ်သူကဘာကိုပဲလှုပ်လှုပ်ထူးထူးဆန်းဆန်းလှုပ်တဲ့ဖခင်သူ့ရဲ့နာမကိုကအံ့အိုးဘွယ်တိုင်မင်ဘက်တကိုးကြီးသောဖခင်ထာဝရအဖငြိမ်သက်ခြင်းအရှင်လို့ယေရှုရဲ့နာမကိုသမုတ်ထားတာဖြစ်တယ်သူ့ရဲ့နာမည်ရဲ့ပထမဦးဆုံးသူ့ကိုယ်သူမိတ်ဆက်ပေးတဲ့ရာအံ့အိုးဘွယ် hallelujah wonderful လို့သူ့ကိုယ်သူပြောတယ်ပြောပါအောင်ဖခင်လှုပ်တဲ့အမှုတွေကအံ့အိုးဘွယ်အမှုတွေဖြစ်တယ်အာမင်ဖခင်ကကျမတို့လူအနေနဲ့နားမလည်နိုင်တဲ့အခြေအနေမှာကျမတို့ရောက်နေရင်တောင်မှကျမတို့သိနိုင်တဲ့အရာတစ်ခုကဖခင်ဟာအံ့အိုးဘွယ်အလုံးလုံးတဲ့ဖခင်ဖြစ်တယ်။အံ့အိုးဘွယ်အလုံးလုံးတော်မယ်။ကျမရဲ့အသက်တာမှာအမြဲတမ်းဝန်ခံတဲ့အရာအဲ့ဒါဖြစ်တယ်။ကျမရဲ့ဘဝကိုကျမတာမန်ဘဝမဖြစ်ချင်ဘူး။ကျမရဲ့ဘဝကဖခင်ရဲ့အံ့အိုးဘွယ်လက်ရာနဲ့ပြည့်စုံတဲ့ဘဝဖြစ်ချင်တယ်။ဘယ်နှယောက်ဘဝအတိုင်းဖြစ်ချင်လဲ။အာမင်တကယ်လို့သင်ဖြစ်ခြင်းနဲ့ဆိုကျမနဲ့အတူဝင်ခမအောင်ဖခင်သခင်ကငါဘဝကိုအံ့အိုးဘွယ်ပို့ဆောင်ပေးမယ်အာမင်အဲ့ဒီကျမတို့ဖတ်တဲ့ကျမ်းစာကဣသရေလလူမျိုးတွေသူတို့အဲဂုတုပြည်ကနေပြီးတော့เนาะခါနန်ပြည်လာတဲ့ခရီးစဉ်မှာနေရာတနေရာရောက်တဲ့အချိန်ဖြစ်ပါတယ်သူတို့တွေကတိုးထဲမှာလဲပြီးတော့သေးတဲ့မျိုးဆက်တွေလည်းရှိတယ်ဒါပေမဲ့အခုကျမတို့ဖတ်တဲ့ကျမ်းစာကတော့ယောရှုရဲ့ခေတ်ကာလကိုရောက်လာပြီးယောရှုဦးဆောင်ပြီးတော့ခါနန်ပြည်ကိုဒီเนาะသူနဲ့အတူတူလူငယ်တွေเนาะဒီခေတ်သက်လူငယ်တွေပေါ့ပြောရမယ်ဆိုသူတို့အချိန်မှာเนาะအဲ့တော့အဲ့ဒီခေတ်သက်လူငယ်တွေနဲ့အတူတူသူဟာဝင်စားရတော့မယ်အချိန်ဖြစ်တယ်တမဲ့သူတို့သွားဖို့ရန်အတွက်လမ်းမှာယော်ဒန်ဆိုတဲ့နေရာကိုသူတို့ရောက်လာတယ်ယော်ဒန်မြစ်ဆိုတဲ့ရေစီးအယမ်းတန်တဲ့ချောင်းနှောင်းကိုသူတို့ရောက်လာဒီမြစ်ကိုသူတို့ကူးဖို့ရန်အတွက်သူတို့မှာဘာမှမရှိလေလည်းမရှိဘူးတရားလည်းမရှိဘူးတရားလို့ဖို့ရန်တော့တစ်လည်းမရှိဘူးပြီးတော့အဲ့ဒီချောင်းကအဲ့ဒီမြစ်ရေကသူတို့အနေနဲ့ဖြတ်မယ်ဆိုလို့ရှိရင်ပင်လယ်တွေနော်လက်ပြကူးပြီးဖြတ်မယ်ဆိုလို့ရှိရင်လည်းမရောက်ဘာကြောင့်လဲဆိုအယမ်းရေစီးတန်လွန်းတဲ့အတွက်ကြောင့်အဲ့ပြောရမယ်ဆိုလို့ရှိရင်သူတို့အတွက်အစီတာအချို့တွေရှိနေဒါပေမဲ့အဲ့ဒီအစီတာကိုကြော်လဲကြော်ရင်သူတို့ဟာနောက်သူတို့ကိုဖျားသခင်ဂတိပေးထားတဲ့ဂတိတော်နေမြေကိုဝင်စားရမှာဖြစ်တယ်။ဝါးဟာလေလုယာမိတ်ဆွေသိလားဒီအစည်းသားတွေကြုံရင်ဖျားသခင်တင့်ကိုနေမြေအသက်ကိုပို့ဆောင်ပေးမှာဖြစ်တယ်။ New territory ဆိုတဲ့ဖျားသခင်ပို့ဆောင်ပေးခြင်းနဲ့ next level ကိုသင်ဝင်စားခွင့်ရမှာဖြစ်တယ်။ဟာလေလုယာပြောပါဦးဖျားသခင်ငါ့ကို next level ပို့ပေးခြင်းနဲ့အာမင်သင်နေပေအသက်ထဲကိုဝင်စားရတော့မယ်။နေပေအသက်ထဲမှာကောင်းကြီးအသက်တွေရှိနေတယ်။နေပေအသက်ထဲမှာဖခင်သခင်ဂတိတော်တွေရှိနေတယ်။ပြောပါဦးဖခင်ရဲ့ဂတိတော်တွေပြည့်စုံမယ်။အာမင်။ဒါပေမဲ့အဲ့ဒီလမ်းကိုသွားတဲ့အခါမှာနော်အစီတားတွေရှိတယ်။တခါတည်းမှာကျမတို့ next level ကိုသွားဖို့ရန်အတွက် breakthrough တွေလုံနေတယ်။ကျမတို့ရဲ့ personal အသက်တာမှာရောကျမတို့ပတ်ဝန်းကျင်မှာမိသားစုထဲမှာကျမတို့နိုင်ငံထဲမှာတခါတည်းမှာကျမတို့ next level ကိုဖခင်ကပို့ပေးခြင်းတဲ့အခါမှာကြားထဲမှာကျမတို့ကိုစီးတားတဲ့အစီးတားတွေရှိတယ်။မြန်သူမာနရဲ့ပိတ်ဆို့တဲ့အရာတွေရှိတယ်။ဖခင်ကကျမတို့ကို new level ကိုသွားစေခြင်းပေမဲ့ကျမတို့မှာမသွားနိုင်ဘူးလို့ထင်စရာကောင်းတဲ့အကြောင်းရင်းတွေရှိတယ်။ဒါပေမဲ့မိတ်ဆွေသိထားပါဖခင်လမ်းမရှိတဲ့နေရာမှာအမြဲတမ်းလမ်းကိုပြင်ဆင်ပေးတဲ့ဖခင်ဖြစ်တယ်။သူ့လူတွေကိုနောက်တဆင့်ကိုရတဲ့နီးလန်းနဲ့ပို့ဆောင်ပေးတဲ့ဖခင်ဖြစ်တယ်။တဘာဝလွန်နီးလန်းနဲ့ပို့ဆောင်ပေးတဲ့ဖခင်ဖြစ်တယ်။ hallelujah ပြောပါဦး next level ကိုငါသွားကိုသွားရမယ်အာမင်ငါတို့နိုင်ငံဟာနောက်တဆင့်ကောင်းကြီးမင်္ဂလာသွားကိုသွားရမယ်ငါတို့မိသားစုဟာနောက်တဆင့်ဖခင်သခင်ရဲ့အောင်မြင်ခြင်းတွေကိုသွားကိုသွားရမယ်ငါတို့အသက်တာဟာဖခင်သခင်နဲ့အတူတူအောင်ပွဲခံဖို့ရန်အတွက်ဖခင်သခင်ဖန်ဆင်းထားတာဖြစ်တယ်အာမင်ဟာလေလုယာဖခင်သခင်တင့်ကို new territory ဆိုတဲ့နေပယ်အသက်ထဲကိုခေါ်လိုက်မယ်အဲ့ဒီနေပယ်အသက်ဟာတင့်တစ်ခါမှမရောက်ဖူးသေးတဲ့နေပယ်ဖြစ်တယ်အဲ့ဒီတင့်တို့ထူးဆန်းတဲ့အရာတွေနဲ့ပဲပြည့်စုံနေတဲ့နေရာဖြစ်တယ်ဟာလေလုယာဣသရေလလူတွေအတွက်ဂတိတော်မြေဟာသူတို့ထူးဆန်းတဲ့အရာတွေနဲ့ပဲပြည့်စုံနေတဲ့နေရာဟာလေလုယာမိတ်ဆွေတို့မသိဘူးကျမကတော့အဲ့ဒါကိုမြင်ရောင်ပြီးအရန်စိတ်လှုပ်ရှားတယ်ကျမတော့ရကြားတဲ့ကကျမကိုပိတ်ဆို့ထားတဲ့အရာကိုကြည့်ပြီးကျမစိတ်တမကြောက်အဲ့ဒါကိုကြော်လွန်သွားရင်ကျမပိုင်ဆိုင်ခွင့်ရမယ်ဖရာသခင်ပေးမယ်အသက်သောနယ်မြေအတွက်ကျမပို့ပြီးတော့စိတ်လှုပ်ရှားတာဖြစ်တယ်ဖရာသခင်ပေးမယ်လွှမ်းမိုးနိုင်မှုဘိတ်သိက်ခြင်းအသက်တွေ
Hallelujah. Anointing at the day. Payakin thingo, a yinga to po piro, name ye the day, go luamuna in a bay de pilame. Then to come on Makanzabu de Kanji Minglari Piakin, Kanzare Quimpime, and now yoga de po piro, gemma chine, Kanzayame, Lunari potin suit down pereca, Lunari gemma jali me, a yinga to po piro, bay de pime. Hallelujah. A yinga to po piro, deliverance de pime, a yinga to po piro, paya bontin shabe, payakin nanga. ဟာတာရွေးကျေပြန့်လိုက်မယ်ဖယားကင်နိုင်ငံတော်ဟာတိုးပွားခြင်းရှိလိမ့်မယ်ဟာလေလုယာအဲ့တော့ကျမကတော့အဲ့ဒီ next level အတွက်ကျမတကယ်စိတ်လုံရှားတယ်မိတ်ဆွေကိုလည်းစိတ်လုံရှားစေခြင်းလေလက်ခုပ်တီးပြီးဖယားကိုချီးမွမ်းပါအာမင်ရှင်းရလက်ခုပ်တီးပြီးတော့ဖယားကင်ကျွန်တော်ကျမကိုကိုရောပို့ပေးမယ် အမေဖရာသခင်ဒီလမ်းမရှိတဲ့နေရာမှာလမ်းကိုပြင်ဆင်ပေးတဲ့ဖရာပြောပါဦးဖရာသခင်ဒီလမ်းမရှိတဲ့နေရာမှာလမ်းကိုပြင်ဆင်ပေးတဲ့ဖရာနမိတ်လက္ခဏာဖရာတင့်ကိုနမိတ်လက္ခဏာနဲ့ခေါ်ဆောင်လိုက်မယ်ကျမတို့ဘဝအသက်တာကအကယ်လို့များတော့တာမန်လူတွေစူးစမ်းကြံစီသလိုပဲဖြစ်မယ်ဆိုရင်ဘာကြောင့်ဖရာသခင်ကိုကျမတို့လိုအောင်ပါလဲ ကျမတို့လူတွေကြိုးစားကြံစီတာထက်ဖရာသခင်ရှိနေတာဖြစ်တဲ့အတွက်ကျမတို့မဖြစ်နိုင်တဲ့အရာတွေဖြစ်လာလိမ့်မယ်ကျမတို့ပြောရတယ်မှာအာမင်အဲ့ဒီလူတွေနဲ့အတူတူဖရာသခင်ကပတ်ဝန်းကျင်မှာအပြောင်းလဲတွေလုပ်လိမ့်မယ်အဖေကဒီအခါမှာဣသရေလလူတွေကိုယောရှုအဖင်ပြောခိုင်းတဲ့စကားရှိတယ်အဲ့ဒါကတော့ဘာလဲဆိုလို့ရှိရင်တော့ကျမတို့ငယ်လေးရဲ့เนาะအဆုံးပိုင်းလေးမှာပြောတယ်ဣလန်းတို့သင်တို့ဒီတခ
အချို့လူတွေဘဝတက်တာမှာခုလောလောဆယ်မှာဆိတ်ရှုပ်ထွေးမှုတွေဖြစ်တယ်ဒီလမ်းမျိုးကတခါမှမသွားဘူးပါလားငါဒါမျိုးတခါမှမကြုံဘူးငါဘလို့ယင်ဆိုင်ရမှာလဲငါဒီအခြေအနေကိုငါဘလို့မျိုးဖြတ်တန်းရမှာလဲကျမတို့တခါမှမလုပ်ဖူးတဲ့အတွက်ကြောင့်စိုးရိမ်မှုတွေကြောက်ရွံ့မှုတွေတွေဝေမှုတွေကျမတို့ရဲ့အထင်မှာရှိကောင်းရှိလိမ့်မယ်ဒါပေမဲ့ဖရာသခင်ပြောတယ်အဲ့ဒီလမ်းကိုသင်တခါမှမလိုက်
ပြဿနာမဟုတ်ပါဘူးဖယားသခင်အလုံးလုံးမဲ့လမ်းကိုကျမတို့တစ်ခါမှမလိုက်ဘူးတာမသွားဘူးတာပြဿနာမဟုတ်ပါဘူးအရေးကြီးတာကဖယားရဲ့ခေါ်ဆောင်မှုနောက်ကိုကျမတို့လိုက်နေဖို့ရန်အတွက်ဖြစ်တယ်အာမင်အာမင်အတင်တခါမှဒီဖခင်ခင်တင့်ခေါ်ဆောင်တော့မယ့်အရာကိုတင်တခါမှမတွေးဘူးတာဖြစ်ကောင်းဖြစ်လိမ့်မယ်မလုပ်ဘူးတာဖြစ်ကောင်းဖြစ်မယ်ဆင်မရဲအခုမှနော်နှုတ်ကပတ်တော်တွေအစ်စ်တွေကျွန်တော်ကျမကြားရတယ်တခါမှအခြားသောဘာသာစကားနဲ့လည်းစုမတောင်းဘူးတခါမှလည်းဂွင်းဆက်စုတောင်းနေမပါဘူးဘူးဟာတခါမှလည်းအဲ့လောက်ထိဖခင်နဲ့စက်ကတာတွေလည်းမလုပ်ဘူးဘူးဩဟာအစ်စ်တွေကြီးပဲကျွန်တော်ကျမဘဝမှာဘိုးဘေးတွေလည်းတခါမှအဲ့လိုမလုပ်ဘူးဘူးကျွန်တော်တို့ပတ်ဝန်းကျင်ကတငယ်ချင်းတွေလည်းတခါမှအဲ့လိုမလုပ်ဘူးဘူးကျွန်တော်လည်းတခါမှလို့မစင်စားဘူးဘူးဟုတ်တယ်ဖခင်ကတည်းကတခါမှမလုပ်ဘူးသေးတဲ့အရာတွေလောက်ခိုင်းမှဖြစ်တယ်အာမင် next level breakthrough သွားတဲ့အခါမှာဖခင်သခင်ကသူ့ရဲ့ prophetic စကားအပြင်ကျမတို့သွားခိုင်းတယ် prophetic စကားဆိုတာဒီကာလအတွက်ဖခင်သခင်အလုံးလုံးနေတဲ့စကားအာမင်ဒီကာလအတွက်ဖခင်အလုံးလုံးနေတဲ့စကားဖြစ်တဲ့အတွက်တခါမှမဖြစ်ဘူးဘူးဘိုးဘေးတွေမှလည်းမမြင်ဘူးဘူးတခါမှမကြုံဘူးဘူးဒါပေမဲ့အဲ့ဒီအချိန်မှာဖခင်သခင်ကတင့်ကိုလမ်းပြပေးလိမ့်မယ် hallelujah အဲ့ကျမမေးချင်တဲ့မေးခွန်းက are you ready သင်အစင်သင်ဖြစ်သလားသင်ဖခင်သခင်နဲ့အတူတူလမ်းအစ်စ်ကိုသွားဖို့ရန်အတွက်အစင်သင်ဖြစ်သလားဖခင်သခင်ကသင်မသွားဘူးသေးတဲ့လမ်းကိုခေါ်မာတော့ဟုတ်တယ်သင်မသိဘူးတွေးဝေတယ်ကြောက်ရွံ့နေမမြင်ဘူးဘူးလုံနေရတဲ့အရာတွေအားလုံးကအစ်စ်ပဲဖြစ်နေတယ်ဒါပေမဲ့ကိုတော့ခေါ်ရင်ဘေးနေရာကိုမဆိုကျွန်တော်ကျမလိုက်မယ်ဆိုရဲနှလုံးသားနဲ့ကျမတို့သွားရအောင်အာမင်ပြောမအောင်ကိုရခေါ်ရင်ဘေးနေရာကိုမစိုးဘာကိုမစိုးကျွန်တော်ကျမလုပ်မယ် Are you ready? Yes, we are ready, Lord. အာမင်ပြန်ပြီးတော့ဖခင်သခင်ပြောတဲ့သူဖြစ်ရမယ် Hallelujah. အာမင်လူရက်တင်ပြောမယ်မင်းအရင်ထူးဆန်းလိုက်လားမင်းအဲ့လောက်ကြီးဆက်ကတာငါတို့တခါမှမတွေ့ဘူးငါတို့ဘိုးဘေးတွေတော့အဲ့လိုမျိုးမဆက်ကပ်ပါဘူးကွာငါတို့ဘိုးဘေးတွေတော့အဲ့လောက်စံစာမှာဖတ်ပါဘူးကွာငါတို့ဘိုးဘေးတွေတော့အဲ့လောက်အစာမရှောင်ပါဘူးကွာသူများတွေမလုပ်တာလုပ်နေလို့တင့်ကိုဝေဖန်လို့စိတ်ဓာတ်မကြပါနဲ့ဘာလို့လဲဆိုတော့တင်ဟာလမ်းအစ်စ်ကိုသွားနေတာဖြစ်တယ်ဘုရားခင်ကယောရှုကိုမောရှေတုန်းကလိုမျိုးလှန်တန်ကိုမမြောက်ခိုင်းဘူးအခုဘုရားအလုပ်လုပ်မဲ့အရာကအစ်စ်ဖြစ်တယ်ပြောပါအစ်စ်
Amen. Atin bwa ta ta ma atit ti ne phaya khin twa de khwin go pe me. Phaya khin ga ta chain nong ga tharu ga mana mhou be kaung ngin mhou ga ni phaya cha pi de yaw sa da. Taw de ma 240 le de chain ma tharu ga mana mhou be sa pu de. Da me phaya khin ma cha khin ma khanan saba de tharu sa ya de akhwin ni pe ro me. Wow. Wow. Hallelujah. Mana mhou ga long law ta law be. Ta ni ma ta kha kaung ya de. A ri yaw sa lite de. Sa pi twa yin goun twa bi. Thap pi ro ba ma ma chan naw. Tain tha lo ma yaw pout tu twa le long law ta law be ya le da mae ma cha kin ma khan an bie jwe wa chin ni san sa ba ri po jwe wa chin ni tharo tat ta re ma khan sa ya do me pyo paw po jwe wa chin ni ngai ye tat ta re ma la do me hallelujah amen ai ne mye ma shi ye yan du re ko tharo ha nin thau chin a phin yan du re ko aw myin chin khwin ya le hallelujah pyo paw ngai yan du re ko aw myin chin khwin ya do me Amen. Yandu re atin shi ya ni thwat pye ya lai me. Hallelujah. Atin ma ta chain long a chain chauk khe re yandu re. Atin bo be re go chain chauk khe re sin ye jin so re yandu re. Atin bo be re chain chauk khe re ana yoga so re yandu re. Atin bo be re chain chauk khe re shou nain jin so re yandu re. Ari yandu re go tin a maung thong nai no me. Hallelujah. Pyo ba nga ye yoran ne ye yauk ni bi lo pyo ba. Amen. Atin ye yoran ne ye phaya thakin ye aung bwe phaya thakin ye atit daw kaung ji pe me ne ye then ha yau la bi phit de amen amen hallelujah phaya thake maysu yari chi ma de amu re ko kho saung chin de amen tin ta kha ma mlai phu bu amen da ba mai phaya thake ga tin ko ai niya ma tin ko namait lakkhana ne kho saung lai me hallelujah ai niya ga ta niya phi pyo ya me so yi itri la lu myo re atwat breakthrough ya de niya itri la lu myo re atwat phaya thake ye thopamu sa tin myin twe ya de niya phit de ba chang le so lo shin ai niya ko jaw pi de a kha ma tharo ha gadi do pi de ko sa pi do win ya do me a lo tin ko phaya thakin ga kho ni de la ba nga ni ko next level kho me nga tin ko next level kho chin de amen a lo phaya ga no chuma i thre la lu re ne atu tu khana la win pi do khan sa ji ye kha tharo ba law daw ma sait lou sha me tharo bwa ma di to de ma be ma pi song nai aw le ge de bwa ga ni pi do စပြီးတော့ next level သွားရမယ်ဒီအဲ့ဒီအပြင်ကိုသူတို့နမိတ်လက္ခဏာနဲ့လည်းသွားရမယ်ဘာမှလည်းလှေမရှိဘူးတရားမရှိဘူးဘာမှမရှိဘူးလူအနေနဲ့ကြည့်မယ်ဆိုရင်ဒါပေမဲ့အဲ့ဒီအထဲထဲမှာဖခင်ရဲ့နမိတ်လက္ခဏာနဲ့သွားရမယ်ဆိုတော့သူတို့အတွက်တကယ်ကိုစိတ်လှုပ်ရှားစရာကောင်းတဲ့ကာလဖြစ်တယ်အာမင်အဲ့ဖခင်သခင်ကအန်အိုးပွေအမှုတွေကိုပြုတဲ့ဖခင်ဆိုတော့သူတို့စတင်ပြီးတော့မြင်ရတယ်ဘာကြောင့်ဖခင်ကတာမန်နီးလန်းနဲ့ကျမတို့မပို့တာလဲဘာလို့ဖခင်ကလွယ်လွယ်လေးပဲเนาะကျမတို့လူတွေရဲ့လှုပ်ယိုးလှုပ်ဆင်အတိုင်းပဲဖြစ်လိုက်ရင်ပြီးရောဘာလို့ငါကျမထူးထူးခြားခြားခက်ခဲနေရတာလဲငါတို့နိုင်ငံကျမထူးထူးခြားခြားဘာလို့ဒီလိုတွေဖြစ်နေရတာလဲဟောကျမတို့စဉ်းစားရရရှိကောင်းရှိမှာပါဒါပေမဲ့မိတ်ဆွေတို့လားဖခင်ကအံ့ဩဖွယ်အမှုကိုပြုခြင်းနဲ့အတွက်ကျမတို့ကိုဒီအရာတွေပေးတွေ့တာဖြစ်တယ်ပြောပါအံ့ဩဖွယ်အမှုကိုဖခင်ပြုခြင်းနဲ့အံ့ဩဖွယ်အမှုကိုကျမတို့အသက်တာမှာပြုမှာဖြစ်တယ်Hallelujah ဖခင်သခင်အတွက်ဖခင်သခင်ရဲ့ dictionary ထဲမှာရှုံးနေခြင်းဆိုတာမရှိဘူးဖခင်လူတွေအတွက်လည်းဘလို့အခြေအနေမှာမဆိုကျမတို့ဟာအောင်မြင်မှာဖြစ်တယ်နမိတ်လက္ခဏာအားဖြင့်အောင်မြင်မယ်နမိတ်လက္ခဏာအားဖြင့်အောင်မြင်မယ်အာမင်ဖခင်သခင်ကြောင့်အောင်မြင်မယ်အခြေအနေတွေကြောင့်မဟုတ်ဘူးအခြေအနေတွေကောင်းလို့မဟုတ်ဘူးအဲ့ဖခင်သခင်ကြောင့်အောင်မြင်မယ်ပြောပါဦးဖခင်သခင်ကြောင့်အောင်မြင်မယ်Hallelujah. အဲ့တော့အဲ့ဒီမှာတော့ဘုရားကသူတို့ကိုဘာလို့ခိုင်းလဲဆိုရင်နောက်ထပ်တော့ဘုရားသခင်ပြောတဲ့အရာကခန်းကြီး3အငယ်4မှာသူတို့အားလုံးကိုပြောတယ်အငယ်5မှာတင်တို့ဒီကိုတန့်ရှင်းစေကြလောပြောပါအောင်တန့်ရှင်းစေကြလောဘုရားကကျမတို့ကို next level တွားဖို့ခေါ်တဲ့အခါမှာကျမတို့ကိုတန့်ရှင်းခိုင်းတယ်ဒီနေ့ကျမတို့လုပ်ရမယ့်အလုပ်ကဘာလဲတန့်ရှင်းခြင်းနဲ့ပြင်ဆင်ရမယ်အာမင်အဲ့တော့ကျမတို့ရဲ့အတွေးခေါ်တွေတန့်ရှင်းခြင်းနဲ့ပြင်ဆင်ရမယ်ကျမတို့ရဲ့အတွေးခေါ်ဘာနဲ့တန့်ရှင်းစီနိုင်လဲနှုတ်ကပတ်တော်အားဖြင့်တန့်ရှင်းစီနိုင်တယ်ဒီနေ့လူတွေကလေကျမတို့ social media တွေနော် entertainment တွေကတဖြည်းဖြည်းညဉ့်ဉန်းလာတဲ့အရာတွေကျမတို့မြင်ရတယ်အဲ့လိုပြောလို့အကုန်လုံးညဉ့်ဉန်းတယ်လို့ကျမမဆိုးလို့ပါဘူး okay ကောင်းတဲ့အရာတွေလည်းရှိပါတယ်နော်ဖခင်ရဲ့လူတော်နဲ့ညီတဲ့အရာတွေနော်ဖခင်ရဲ့နှုတ်ကပတ်တော်တွေလည်းရှိပါတယ်ဒါပေမဲ့တတော်များများရာဂိုင်းနှုံးကတဖြည်းဖြည်းညဉ့်ဉန်းလာတာကိုကျမတို့မြင်ရတယ်လူတွေပဝင်းကျင်ကလူတွေလည်းခက်ခဲလာလို့လားမသိဘူးเนาะစီးပွားရေးလုပ်ရင်တော်တော်လေးကိုလိန်ညာကောက်ချစ်မှုတွေကများလာတယ်เนาะအဲ့တော့ဒီကာလကြီးမှာကျမတို့အသက်ရှင်နေတဲ့အခါမှာကျမတို့တန့်ရှင်းဖို့ရန်အတွက်ဘုရားရဲ့နှုတ်ကပတ်တော်ရေနဲ့ကျမတို့ဆေးကြောရမယ်နှုတ်ကပတ်တော်ရေနဲ့ကျမတို့ရဲ့အသက်တာကိုဆေးကြောရမယ်တ
但是呢，我们呢也明呢，就马路得到水浇啊没？今天嘛没水，皮鞋跟 next level 等多久呢？就表呢，单身真的变身嘛？就马来就表，我单身真的变身没？皮鞋看哈，今马来诺塔姆老婆样的，都做低档配他的路里有路去呢。皮鞋看古罗，就那种那个嘛，今马来没有表吧？然后就那米达族的嘛，古罗吉马的钢吉贝吧，吉马的木料表吧，吉马罗啊，当家的，没水当拉那么的，吉马罗当的，不如来说吉马皮亚的，哎呀，我吉米的皮亚说吉马用的，把他们说都老难的，都阿片吉马的木料偏难的，难个那个皮亚给第一天嘛给谁难的，罗吉马用的，皮亚的看哈，这个 society 的骷髅，哦。表嘞破烟多嘞，得酸奶嘞培养了就嘛用嘞，就嘛表嘞是嘞培养噶，不完整我嘞表嘞是奶嘞培养，奶奶嘞个表嘞是奶嘞培养了就嘛用起，诺他姆嘞表奶嘞培养了就嘛用起，就嘛嘞就诺他姆老妹培养了就嘛用起，哎培养的看一路没有老啦破烟多，就嘛如果培养多低档些破烟多路嘞，但真正说啦 set apart 路特别样嘞，低档配他着。啊，培养的这么多得到，低等配他不落嘞。一堆拉路的培养跟表嘞呀，啦，没弄我做批量嘞，没弄我做批的送人，没弄人多嘞呀，没难呀，没弄我做批的送人，没弄路上里的面嘛，奥面真阿背没，没弄我做批的送人，我没弄过阿江人背没，我没弄过泥人背没，阿妹，今天嘛本来要个培养的，看到这弄这么得到，背起来所以路本来要死嘞。啊，就啊。培养的看，古罗真诺有没说嘞？喏，真诺也十一班初呗有吧？真诺也一千六有吧？真诺也八三五有吧？咱们真那阿龙阿罗，真诺多背吧？喏，古罗真诺大的米的古罗有吧？真诺眉毛古罗有吧？真诺罗眉有吧？那是流泪些的，哎，就流的飙着嘞。大的米的培养出十个铺，真诺一塌嘞。哎，你哦，喏眉子喏古罗没包，是吧？我说过个六千那十六没在都包包，喏大的米的罗培养有背嘞，阿妹过家罗摘到十六没。怎么说路多路没呀？培养的看啊，哎你呀嘛，要求标嘞一看嘛，不都嘞 next level 也多呀嘛嘞，所以个个单身真的变身嘞都嘞呀。啊，给路怎么变身？我说展开嘛，培养这么偏铺，所以展开嘛。啊，培养的看着低档得身也没旮旯要来呗，标榜低档得身也没旮旯要来呗。阿妹，好喽喽，低喽喽没喽那咯，老家喽喽，培养喽喽，喽喽没呀咯，奶奶手当，喵喵么讲那喽。阿拉没有阿德信阿妹阿达嘛好多，培养子看阿卓辈阿阿德信妹路送撇他们，即嘛耶稣亚嘞亲嘛，即嘛阿德十困难呢嘛，即嘛耶稣表嘞，哥罗，即嘛不阿德苦龙哥罗背吧嘞路，即嘛阿拉没有手当开嘞，阿拉将培养懂了，培养的耶，即嘛耶一千里嘞哥罗背吧嘞路，即嘛没表开，即嘛表嘞是讲哥罗，即嘛不阿德苦龙哥罗背嘞，哥罗懂了亚妹所以即嘛不阿德苦龙哥罗懂嘛路，即嘛培养表。你培养跟罗杰呐，阿比阿娃培养做十个没多，培养跟罗杰呐，晓得？阿妹，怎样得着？培养跟阿比阿娃比吧，培养个侬这样嘛，就嘛罗，侬培养跟做东罗么样嘞？多少没事吧？他们培养跟东么样做？就嘛罗阿新登皮破样做罗嘞，晓得不？阿新登皮样嘞，培养个就嘛罗东么样做？考虑阿看嘛，就嘛罗啊。哈，培养的看，就那芝麻生的么撇的不，就那芝麻培养着么啊，这么新鲜的不，芝麻是捡开嘛，捡开嘛，芝麻棉啊嘞，培养个地瓜啦嘛，哦哟哟，叫哟哟么老多，培养着露露，老家着露露，培养个都啊老没有啊老么老多，培养着低档撇的路人呢，嘟嘟啊老老嘛撇的，别忘过了哎，路就那芝麻撇没，培养着低档得新的路就那芝麻撇没。培养跟这种宝贝当了当了，背奶奶就撇破路嘞。我说，等我外姐当来，背奶奶没；等我 NR 当来，背奶奶没；等我 AA 的当来，背奶奶没；等大的妹的当来，背奶奶没；等 A 亲的当来，背奶奶没；等 NG 的当来，背奶。爸们说，我说当来，真的这么爸们说背没？真的这么阿达达，我说这撇的。哈利路亚，阿门。培养跟别人，单身真是吧 ？Set apart。我阿做低等陪他吧，哈利路亚！哎，那嘛，皮阿给塞比罗，我都罗表嘞是个巴黎走路线耶，然后哎，巧嘛，有什么啥看你走，哎，巧嘛，就往那读拍机啊。
Japan, Jibrohiro go koye. Then all the brainy tataro go tan liet. Lumia, shido, kudwa jalo, who yoshu, so di dai. Throw the brainy tataro go tan ye. Lumia, shido, twaja e. Amen. Erodima bamiales, oye. Yoshu ga drogo. Eri lure along te mama. Jibrohe go yue ko biro. Di yoram nitego. Shao kine. Yoram nitego. Lan shall be talking. The girl, your nigga, ye see than a nitty pit. No, ye see than a gallo lutiak, a chill and lala, mes a was of padwama. Not your mes a two, save my people. Long was save my people. A long ricks miare, ricks duraga, and a miare, sonza, ya lone. Dame a ye prohibia populace. Yare, okay, we will go. Narutome. Yare, and a miare, yare. Dini Piakina, do pure is the gama. Bama so long me. Yipro hate Luchin. Dini Jamaro Piaga, Yipro hate a mule core. Jamaroa, means he's in sheer Yipro hate a mule pit. And I'll come to Kansachin or Jamaro Yanjinia. I don't know the means he's in sheet or Yipro hate a mule pity. Dabime Yipro hate a low. Paya babio bio low arome, so no mabaro. And I see a masarali, two at Naruto no ye counts only, and see as only only, see a siama renule, see a Joshua li, through long jally, or let the right yprohide, eh? Anything other yprohim hodo. Miss it then yprohim mupe. The young attention to the net to do low low domicala yala. Any kid don't like yprohim, a cool name a duro, a cool attention to write her yprohim and muri pit, I be one eye yprohide pit. I may piad can shame at the Jibrohe and you. A balo yamale. Tomorrow, any Jibroide and Nene Paya the King's a gown, not town beetle, pay up pure lion bamasolo polure. Pay up pure lion bamasolo, pure kama, de gay bamaso, alone pieter. Ame? Jama bought the dama, Paya the King at Jamago. Next level, poor kind, poor boy at Drapins and Dima. Jama Malochin de Jama Malone 9 de a yari, a yen and low kine. Beomes, Jama Tatam Tatam, a pit. Jama to a yanji, Jama knit that de a yam yum a hope. Tammy Pierre can Jama low kine. Sorry, I mean low siege and Emma. Tammy Jama, I'm yen and pure. Go to Jama low siege and Jama Palmer so low. Okay, God. Okay. Yes. Yes. Tomorrow, a man and pay out, baby, pure maya. Yes, Pierre. Didn't it appear party look kind? Pierre can show Lure Sabio, even gaily whole kind up him. A cholu really sappy on Weejee, the bowing kind up him. A cholu really sappy or tingle, but winching on Lure Gokuni kind up him. Sing it to the Saturday baker mood of Pierre Pure up him. Saturday mirror, sell leader, local Pierre can pure up him, him. A jolly satin bureau, ditta po, bureau, sucker po, ditta po, bureau, tadana, bureau. But when jang a lurigo, crito and nangan or a swear cobble, Piagin don't look kind up your compiame. Here can jamaro, bama, look kind mene, need an attachment kind harris, or a machine blue jamatin. And then it didn't attaching up, we have arm look kindly. Piang out bam look kind days or not. Piam look kind, I'm holding Namatown, if you come to him. Tomorrow need I'm a pia look kind, I is here. Ame, Kala, I male Piakin at the door and engine is she. Piakin to Ananoma. Ame, Bioba, I am ready. To know a sinner she, eh? To know Goro Kaila and Bama Solome. Hey, are you ready? Are you ready? Yes, Ame, I am ready. Goro to know a sinner she, Goro to know go Balo Satan like. To know Lome. Piakin, tomorrow Lome, Luson Pieta, ne. The maid lakana, sala, or rabbit. Hallelujah. Piadaki and the maid lakana, Jamaru Malome chamber, mamma sa. Next level, double drug, huge miracle than Lura Pime, big miracle than Lura Pime. I mean, Jamaru Baka Pia Kaina, Malome chin Pia Samam, ho. Your bound Pia Kaina, my logo loyam. Amen. Piakin Jamal the chain on up, kine. Salians or any of my dog be clearly satema. Jamai chino at Muros on Lemote, Young Lake Haza, Lunga Lidia, Chansa Jump Bibi Balo Lolo, I remember the chini. Pia Pure Tuaba, Salaya name your Kalidio Satuatema. Jamma Duachin. Damage my guru, yes, look here. Jamma Duar. Pia again, next level, Duabu Pilla.
ဖခင်ကျွန်တော်ထပ်ပြီးတော့တောင်းဆိုရရရရှိဖခင်ပြောတိုင်းမှာကျွန်မတို့တတ်တောင်းတတ်တာတော့မဖြစ်ဘူးအနေရသိပ်များတယ်လို့ကျွန်မအမြဲတမ်းခံစားတယ်ကျွန်မငြိမ်ငြိမ်နေလို့မရတော့အဲ့ဒီအတောင်ဝင်တွေကိုကျွန်မ yes လုပ်လိုက်တာနဲ့ကျွန်မထပ်ပြီးတော့တောင်းဝင်များလာဒါပေမဲ့မိတ်ဆွေသိလားဖခင် miracles ကကျွန်မရဲ့နာခံခြင်းနဲ့အတူတူ move လုပ်တယ်အမြဲတမ်းလှုပ်ရှားတယ်ကျွန်တော်တို့မနာခံဘူးဆိုဖခင် miracle ကြီးမားတဲ့ miracle ကျွန်တော်တို့ဘဝတတာမှာမရောက်လာနိုင်ပြောပါငါ yes လုပ်ဖို့လိုနေတယ်Hallelujah. ကျွန်မအခုတလုံးမှာဖခင်ကဒီနှစ်ဆမှာအဦးသည်နဲ့ပတ်သက်ပြီးတော့ပေးဖို့ရန်အတွက်ပြောတယ်။ဒီ January တစ်လလုံးမှာကောင်းကြီးရတဲ့အရာအားလုံးဖခင်ကိုပေးဖို့အတွက်ကျွန်မကိုဖခင်နှိုးဆော်လာတယ်။ဖန်ရှင်သောဝိညာဉ်တော်ကျွန်မကိုနှိုးဆော်တယ်။အခုဒီတင်နန်းမှာဆရာတွေပါဝင်တဲ့ဆရာတွေကိုလည်းမျိုးစေ့ကျေးဖို့ရန်အတွက်ဖခင်ပြောလာတယ်ဒီ21ရက်ညနေပိုင်းမှာဝင်ငှတဲ့ဆရာကြီးတွေ International ကဆရာကြီးတွေမျိုးစေ့ကျေးဖို့ရန်အတွက်ဖခင်ပြောလာတယ်။ကျွန်မ yes လုပ်တယ်ဖះကျမကိုလေ January မှာရရဆက်ဆက်ကောင်းကြီးပေးတယ်ဒီ January မှာဖះခင်ကျမကိုအရင်ကကျမတခါမှမရဘူးလေကောင်းကြီးမင်္ဂလာတွေဖះကျမကိုပေးတယ်ဒါပေမဲ့မိတ်ဆွေတိလာအဲ့ဒါဒီအားလုံးကသူ့ကိုပြန်ပေးဖို့ရန်အတွက်ဖြစ်တယ်အာမင်အဲ့တော့ကျမဖះခင်ကျမပေးမယ်လေပြောလိုက်ကိုကျမရဲ့အိမ်မက်ထဲမှာဖះကျမကိုလာစကားပြောတယ်ဆာရာရေးမင်းရမယ်ကောင်းကြီးတွေအရင်နဲ့မတူတော့ဒီ2022မှာကျမရမယ်ကောင်းကြီးကိုဖះကျမဖွင့်ပြတဲ့အခါကျမအယံအံ့ဩသွားတယ်ဘလောက်လေးဆိုတော့မပြောတော့เนาะဘာဖြစ်ဆိုတော့အချို့တွေကလည်းနားမလည်မှာစိုးလို့เนาะအရင်နားမလည်လည်းမကောင်းဆိုတော့ဒါမဲ့ကျမသိတယ်အဲ့ဒီကောင်းကြီးကကျမဘုရားမှာတခါမှမခံစားဘူးတဲ့ကောင်းကြီးဖခင်ကကျမလာစဉ်ဝင်ဝေဘလောက်ရှိမလဲဆိုတာလာပြောတယ်ကျမအိမ်မက်ထဲမှာကျမတော့မပေးရသေးဘူးလေလာမှမကုန်သေးတာအဲ့တော့เนาะကျမရဲ့ဒီ January တလလုံးမှာကောင်းကြီးရသမျှအားလုံးဖခင်ကိုပေးမယ်ပြောတယ်ကျမမပေးရသေးဘူးဒါမဲ့ဖခင်ကလေကျမကိုကြိုတင်ပြီးတော့လာပြီးတော့စကားပြောတယ်ဘာကြောင့်လဲကျမနာခံဖို့ဆုံးဖြတ်လို့မိစေတင့်ရတတ်တာမှာတင်နာခံမယ်ဆိုရင်ဘုရားသခင်ရဲ့ကောင်းကင်တင့်ပေါ်မှာဖွင့်လှစ်မှာဖြစ်တယ်ဟာလေလုယာဟာလေလုယာမိစေသိလားဘုရားသခင်ကသူ့ကောင်းကင်တစ်ခုလုံးနဲ့တင့်ကိုကောင်းကြီးပေးခြင်းတယ်အမေကျမတို့ဘက်ကနှလုံးသားတစ်ခုလုံးနဲ့ဘုရားကိုနာခံဖို့လိုတယ်ဘုရားရဲ့ကောင်းကင်တစ်ခုလုံးနဲ့တင်တဲ့အတူတူပါဖို့အတွက်ကျမတို့ရဲ့နှလုံးသားတစ်ခုလုံးနဲ့ဘုရားကိုနာခံဖို့လိုတယ်ဘုရားဘာလို့ခိုင်းလဲဖခင်ခင်တင့်ကိုဘာ action နဲ့စပြီးတော့လှမ်းစေချင်တာတွေရှိလဲစပြီးတော့လှမ်းဖို့လိုတယ်မြန်မာနိုင်ငံပြောင်းလဲဖို့ရန်အတွက်တင့်ရဲ့ action တစ်ခုလုံးနေတာဖြစ်တယ်အများကြီးဖခင်လောက်ခိုင်းတာဖြစ်ချင်မှဖြစ်လိမ့်မယ်ကျမတို့ဖခင်ခင်လောက်ခိုင်းတာအိစလာယန်ဆိုတဲ့နေမျိုးသွားပါဖခင်ခင်လိုချင်တဲ့အရာကျမတို့ပေးဖို့လိုအပ်တယ်အာမင်ပြီးတော့အဲ့နေရာမှာယစ်ပရောဟိတ်တွေကသွားတဲ့အခါဘာလို့ ਆ လဲဆိုသူတို့ကြီးပဲစဉ်းသွားလို့မရသူတို့ရဲ့ပခုံးပေါ်မှာဗရိညင်တစ်တောင်ထမ်းကြောက်ပါဗရိညင်တစ်တာသူတို့ပခုံးပေါ်မှာဗရိညင်တစ်တာကိုထမ်းပြီးမှရေတွေကိုဆင်းရအဲ့ဒီခါမှာသူတို့လည်းရေတွေကိုဆင်းရောရေတွေအားလုံးကပုံပုံကြွာလာပြီးတော့ကွဲအပ်သွားတယ်ပြီးသူတို့တို့လမ်းပြင်ဆင်ပေးတယ်ရေထဲမှာသူတို့ကရှောက်ရတဲ့အခွင့်ကိုရတယ်ဟာလေလုယာဒါပေမဲ့သူတို့ရဲ့ပခုံးပေါ်ကဗရိညင်တစ်တာဟာအရေးကြီးရယ်အဲ့ဒီဗရိညင်တစ်တာဘာကိုပုံဆောင်လဲဆိုဖရာသခင်မျက်မှောက်တော်ကိုပုံဆောင်တယ်မေဇီတိလာကျမတို့ရဲ့အောင်မြင်ခြင်းကျမတို့ next level ကိုသွားဖို့ရန်အတွက်ဖခင်တခင်ပေးခြင်းနဲ့ကောင်းချီးမင်္ဂလာတွေဟာဖခင်ရဲ့မျက်မှောက်တော်နဲ့အတူတူသွားရမယ်။ပြောပါဦးဖခင်မျက်မှောက်တော်နဲ့အတူတူသွားရမယ်။ဒီနေ့ကျမတို့မျက်မှောက်တော်ချစ်ဖို့လိုတယ်။မျက်မှောက်တော်ကိုစာငတ်ဖို့လိုတယ်။မျက်မှောက်တော်နဲ့အတူတူရှိချင်ဖို့လိုတယ်။ကောင်းချီးတွေတော့ခံစားပါတယ်။ဒါပေမဲ့မျက်မှောက်တော်နဲ့ဝေးနေတယ်ဘာလို့မလဲ။ကျမတို့ရဲ့ဘဝတက်တာမှာခန္ဓာစိတ်ဝိညာဉ်ကျမ်းမာဖို့လိုတယ်ခန္ဓာစိတ်ဝိညာဉ်ကောင်းကြီးခံစားဖို့လိုတယ်ခန္ဓာတော့ကောင်းကြီးခံစားပါတယ်ဒါပေမဲ့ဝိညာဉ်ကဖျားနေဝေးနေရင်ကျမတို့ဘောဓတော်ပြည့်စုံတဲ့ကောင်းကြီးမင်္ဂလာမဟုတ်သေးဘူးဖြစ်တယ်ဖျားခင်ပေးခြင်းနဲ့ကောင်းကြီးမင်္ဂလာခန္ဓာစိတ်ဝိညာဉ်ကောင်းကြီးခံစားစေခြင်းလားအာမင်အဲ့ဒီအတွက်ကျမတို့ကသူ့ရဲ့မျက်မှောက်တော်နဲ့အတူတူသွားရမယ်မိတ်ဆွေသိလားဖျားရဲ့မျက်မှောက်တော်ကကျမတို့အတွက်အောင်မြင်ခြင်းဖြစ်တယ်ဖျားရဲ့မျက်မှောက်တော်ကကျမတို့အတွက်ယံသူတွေကိုအောင်မြင်စေတယ်ဖခင်မျက်မှောက်တော်အပြင်ဣသရေလလူတွေဟာဂေရီခေါမြို့ယူကြီးကိုဖြိုချနိုင်ခဲ့တယ်။ဖခင်မျက်မှောက်တော်အပြင်ပင်လယ်တွေကွဲသွားတယ်။ဖခင်မျက်မှောက်တော်အပြင်မြစ်တွေထဲမှာလမ်းလျှောက်သွားနိုင်တယ်။ဖခင်မျက်မှောက်တော်အပြင်ရန်သူတွေကိုမောင်းထုတ်နိုင်တယ်။ဖခင်မျက်မှောက်တော်ကကျမတို့အတွက်အရာရာပဲ။အဲ့ဒီမျက်မှောက်တော်ကိုကျမတို့ကတန်ဖိုးထားတဲ့လူတွေဖြစ်ဖို့လိုတယ်။မျက်မှောက်တော်ကိုကျမတို့ချစ်ရမယ်။နေ့တိုင်းမှာဖခင်သခင်နဲ့မိတ္တဟာရဖွဲ့ရမယ်ဖခင်သခင်နဲ့အတူတူရှိချင်ရမယ်ဖခင်သခင်မျက်မှောက်တော်ကိုးကွယ်ရမယ်ဖခင်ရဲ့မျက်မှောက်တော်ဦးစားပေးရမယ်ဒီမှာရှိတဲ့လူတယောက်ချင်းစီတိုင်းရဲ့အလုပ်ကအရေးကြီးတယ်ကျွန်မအဲ့ဒီယောရှုရဲ့နော်ဖခင်ခိုင်းတဲ့ဒီအခြေအနေမှာကျွန်မကြည့်တော့အရင်စိတ်ဝင်စားစရာကောင်းတဲ့အရာတစ်ခုရှိတယ်
ဲ့ဘာလဲဆိုလူတိုင်းကတော့ဗြဟ္မဉ္စတ္တကိုမထမ်းကြဘူးဘသူတွေကပဲထမ်းဆိုရစ်ပရောဟိတ်တွေကပဲထမ်းတယ်ကျန်တဲ့လူတွေကတော့အဲ့ဒီရစ်ပရောဟိတ်တွေထမ်းခြင်းအပြင်သူတို့ကအဲ့ဒီနေရာမှာဖြတ်တန်းသွားလာခွင့်ရတယ်မိတ်ဆွေသိလားသင်ထမ်းခြင်းအပြင်သင်မျက်မှောက်တော်ကိုစာငတ်ခြင်းအပြင်သင်မျက်မှောက်တော်ကိုယူသွခြင်းအပြင်ပဝင်းခြင်းကလူတွေက next level သွားတဲ့ခွင့်တွေရလာမယ်ပဝင်းခြင်းကလူတွေကသင်အားဖြင့်ကောင်းကြီးရလာတဲ့ခွင့်ရလာလိမ့်မယ်ပြောပါဦးငါလူတွေအတွက်ကောင်းကြီးလမ်းဖွင့်ပေးတဲ့သူဖြစ်တယ်အာမင် hallelujah ဟုတ်တယ်သူများတွေတော့သင်လောက်စက္ကချင်မှစက္ကမယ်ဒါပေမဲ့ကျမတို့ဖယားကိုတိတော့ရစ်ပရောဟိတ်တွေအနေနဲ့ပို့ပြီးတော့စက္ကရမယ်သူများတွေဖယားမျက်နှာအလောက်ရှာချင်မှရှာလိမ့်မယ်ဒါပေမဲ့ကျမတို့ဖယားကိုချစ်တဲ့ရစ်ပရောဟိတ်တွေဖယားရဲ့တာဝန်ရှိတော်သူတွေအနေနဲ့သူများတွေပို့ပြီးဖယားကိုရှာရမယ်သူများနေတယ်လို့ကျမတို့လိုက်နေလို့မရဘာလို့လဲဆိုဖယားကျမတို့ရွေးကောက်ထားတာဖြစ်တယ်ပြောပါငါရွေးကောက်ခြင်းခံရတဲ့သူဖြစ်တယ်ငါ့ကိုဖယားသခင်ကလူတွေတက်လမ်းဖောက်ဖို့ရန်အတွက်ရွေးကောက်ထားတယ်အမေငါအဲ့ဒီမျက်မှောက်တော်တည်ဆောင်ရမယ်မျက်မှောက်တော်တည်ဆောင်ဖို့ဆိုမလွယ်ရစ်ပရောဟိတ်တွေအတွက်တကယ်လေးမှာဒီပရိနိဗ္ဗာန်တတရယူထမ်းထားတာသူတို့တော့လေးပါတယ်ဒါပေမဲ့မိတ်ဆွေသိလားသူတို့အဲ့ပရိနိဗ္ဗာန်တတသူတို့နဲ့အတူရှိခြင်းကသူတို့အတွက်နမိတ်လက္ခဏာဖြစ်နေပရိနိဗ္ဗာန်တတသူတို့နဲ့မရှိတော့ဘူးဆိုတော့အဲ့ဒီနေရာမှာသူတို့အလုံးလေးရေထဲမှာမျောပါသွားပြီပျက်စီးသွားပြီဒီနေ့မျက်မှောက်တော်မရှိတော့တဲ့နေ့ကကျမတို့ဘဝပျက်စီးမယ့်နေ့ဖြစ်တယ်။အဲဒါကြောင့်ကျမတို့မျက်မှောက်တော်နဲ့အတူတူသွားဖို့လိုတယ်။လူတွေတလမ်းပြင်ဆင်ပေးတဲ့သူဖြစ်ပါစေ။ပြောပါငါထူးခြားတဲ့သူဖြစ်တယ်။ငါ့ကိုဖခင်ခင်ရွေးကောက်ထားတယ်။မျက်မှောက်တော်ငါသေဆောင်နေတယ်။အဲ့ဒီဗြဟ္မဉ္စတ္တပါတဲ့အတွက်ကြောင့်ရေတွေဟာကွဲအပ်သွားတယ်။ဒီနေ့ဖခင်မျက်မှောက်တော်အတူပါတဲ့အတွက်လမ်းတွေပွင့်လာလိမ့်မယ်။ပြောပါမျက်မှောက်တော်ငါ့တို့လမ်းဖွင့်ပေးမယ်။မျက်မှောက်တော်ကသင်အတွက်လမ်းဖွင့်ပေးမယ်။Hallelujah ချို့လူတွေစတင်ပြီးသတင်းကောင်းတွေကြားလာမယ်။ဒါအရင်တုန်းကမရဘူးတဲ့ကောင်းကြီးတွေစတင်ပြီးသင်ဘွားတွေမှာရောက်လာလိမ့်မယ်။အဲ့ဒီခါမှာမအံ့ဩပါနဲ့ဘလို့ဖြစ်ပြီးရောက်လာလဲ။ဘလို့ဖြစ်ပြီးတော့ဒါတွေထူးခြားလာတာလဲ။ဘာဖြစ်လို့လဲသိလား။ဒီမျက်မှောက်တော်သေးဆောင်မှု။ကျွန်မဘွားမှာခဏခဏကျွန်မ promotion ရတယ်။ခဏခဏဖခင်ရဲ့နောက်တစ်ဆင့်ပုတ်ပေးခြင်းခံစားရတယ်။ကျွန်မတက်တာအများအမတိုးပွားရတယ်။ဖခင်သခင်ရဲ့ချီးမြှောက်ခြင်းခံစားရတယ်။ကျွန်မကြွားပြောတာမဟုတ်ဘူး။ဒါမိတ်ဆွေတို့အသက်တာမှာလည်းဖြစ်နိုင်တယ်ဆိုတာကိုပြောပြတာ။ချိုးလေဖြစ်နေတယ်အာမင်ဒါပေမဲ့ကျမတို့အဲ့လိုအသက်တာဘာကြောင့်မို့လို့ဖြစ်လာတယ်မျက်မှောက်တော်တန်ဖိုးထားလို့ကျမမျက်မှောက်တော်နဲ့တွားတာဖြစ်တဲ့အတွက်ကျမတို့ promotion ရတယ်ကောင်းကြီးရတယ်တိုးပွားရတယ်ဆိုထူးဆန်းတဲ့အရာမဟုတ်ကျမအမြဲတမ်းသိတယ်အဲ့ဒါရဲ့ source ကဘေးရလဲမျက်မှောက်တော်ကြောင့်ဖခင်နဲ့ကျမတွားနေလို့ဖြစ်တယ်သင်ဖခင်နဲ့တွားနေတယ်ဆိုမကြခင်မှာသင် breakthrough တွေရောက်လာလိမ့်မယ်မစိုးရိမ်ပါနဲ့သင်ဘဝဆုံးရှုံးမယ်လို့လည်းမထင်ပါနဲ့သင်မဆုံးရှုံးနိုင်ဘူးဘာဖြစ်လို့လဲသင်မျက်မှောက်တော်နဲ့အတူတွားနေလို့ဖြစ်တယ် hallelujah အာမင်တကယ်တော့တို့အတွက်ကအရှိမပြဿနာကြီးရစီးတာထားတာရေးရည်ရေးစည်းတန်နေတဲ့ချောင်းကြီးမှာတကယ်တော့ပြဿနာကြီးကတို့ကိုစီးတာထားတာဒါမှမိတ်ဆွေသိလားအဲ့ဒီနေရာမှာပြဿနာတွေပဲရှိနေတာမဟုတ်အဲ့ဒီနေရာမှာဖယားသခင်နမိတ်လက္ခဏာလည်းရှိနေတယ်။ကျမတို့ကတခါလေးမှာပြဿနာပဲမြင်တယ်။ဖယားသခင်ရဲ့ကောင်းခင်ဖွင့်လက်ခြင်းကိုကျမတို့မမြင်။ကျမတို့ပြဿနာကိုပဲကြည့်ရမှာမဟုတ်။ဖယားသခင်ရဲ့ဖွင့်လက်ပေးခြင်းကိုကျမတို့ကြည့်ရမှာ။အာမင်။အဲ့ဒီနေရာမှာရေပဲပွင့်ကွဲအပ်ခဲ့တာမဟုတ်ဘူး။ယောဒန်မြစ်ဟာတည့်ရက်မှာယေရှုခရစ်တော်မြေကြီးကိုရောက်လာတဲ့အခါမှာလဲကောင်းခင်ဖွင့်လက်တဲ့နေရာဖြစ်လာတယ်။ပြောပါဦးကောင်းခင်ဖွင့်လက်တဲ့နေရာ။Hallelujah. အဲ့တော့ရှင်မကုတ်ခရစ်ဝင်ခန်းကြီးတဲ့အငယ်ကိုကနေ7မှာယေရှုခရစ်တော်ကဗတ္တိဇံဆရာယောဟန်ရဲ့နှစ်ချင်းပေးခြင်းကိုခံဖို့ရန်အတွက်အဲ့နေရာကိုရောက်လာတယ်။ရောက်လာတဲ့အခါမှာယေရှုလည်းနာခံခြင်းနဲ့ပြောပါဦးနာခံခြင်းကကောင်းကင်ပွင့်စေတယ်။အာမင်။ယေရှုလည်းနာခံတဲ့ဖခင်ကသူ့ရဲ့ဘဝတစ်ခုလုံးပေးထားတယ်။ခမည်းတော်ရဲ့အလိုတော်အတိုင်းကားနိုင်အောင်တက်ဖို့ရန်အတွက်ယေရှုကအစင်သက်မယ်။ဘဝတစ်ခုလုံးကိုပေးတယ် hallelujah အဲယေရှုရဲ့နေရာရောက်လာပြီးနာခံခြင်းနဲ့နှစ်ချင်းခံတယ်ဒါပေမဲ့နှစ်ချင်းခံခြင်းဆိုတာကနာခံခြင်းကိုပြသခြင်းဖြစ်ပါတယ်အာမင်အဲ့တော့နာခံခြင်းနဲ့သူနှစ်ချင်းမင်္ဂလာကိုခံတဲ့အခါသူရေထဲကနေလဲထလာရောမျက်မှောက်တော်ဆင်းသက်တယ်အဲ့ဒီနေရာမှာတန်ရှင်သောဝိညာဉ်တော်ကဂျိုးငတ်ကဲ့သို့ဆင်းသက်တယ် hallelujah အဲ့ဒီကမှကောင်းကင်ဖွင့်လှစ်သွားတယ်ဒီပဲဖွင့်လိုက်တာမဟုတ်တော့ဒီတခါပို့ပြီးထူးဆန်းတဲ့အရာဖြစ်သွားတယ်ကောင်းကင်ကြီးပါဖွင့်သွားတယ်ဝေါအမေကောင်းကင်ဖွင့်လိုက်ဘာဖြစ်မှာလဲဆရာမကောင်းကင်ဖွင့်လိုက်ရင်ကျမတို့စီကိုဖခင်ရဲ့အတန်ရောက်လာတယ်
Ini adalah bahasa supir sini adalah kebahagiaan pansen adalah. Namanya kan apa sini adalah. Hallelujah. Ya Allah. Idu angan netamnya noya. Ngai cipta bedi sobiro. Kau ngengah adam celare. Aku payah kengah. Payah lure. Payah tadami. Payah tadami. Payah biro segapione. Kau ngeng pun lebiro tem segapio me. Tem bedule sura. Tem payah adem bedule so payah keng tizi jene. Tengah anya dora dia mahupu. Senye le luma hupu. Tengah jatana kau mahupu. No duka kanza yare kan sodu mahupu. Tengah songshow me du mahupu. Pianya me do du mahupu. Payah keng biore. Tengah ngan netam yen no do ngai cipta pide. เดี๋ยวหาเจ็บร้อยให้มีโอพี่เด้เดี๋ยวหาเชื่อไม่ยังมีโอพี่เด้เดี๋ยวหาคำจีคันซ่าไม่รู้พี่เด้เดี๋ยวหาหนึ่งเมลขนาดไหนงั้นก็ยูซังลาไม่รู้พี่เด้อาเปียงเลยก็ไหนงั้นเนี่ยมาพี่สิไม่ดูโน้ตามูเรตเตสเอาไม่ดูหนึ่งเมลขนาดรีโลไม่รู้นายโยการีเงี้ยสิไม่ดูนั่นโซเรก็มังทงไม่รู้เตเรดูเรียบเชื่อสิไม่ดูนั่นคำจีคันซ่าอย่าเรดูจวยว่าเรดูมิลเลน่าพยายามยังมาดูเตสเอาไม่ดู Hallelujah กางเกงพื้นเลยบีพยายามเห็นสกับพี่มาพี่เลยพี่ว่าไงอยู่เรนี่ยาวลาบีอเมนงาพอมากางเกงพื้นเลยเรนี่ยาวลาบีฮาเลลูยาฮาเลลูยาเต้ยพอมากางเกงพื้นเลยไหมเต้อาพี่ปองเวนจึงอาลูเรียกางเกงพื้นเลยชิงโอมีนจุยยาเลยไหมยามานายเงาเต้อาพี่กางเกงพื้นเลยชิงโอมีนจุยยาเลยไหมฮาเลลูยาฮาเลลูยาอเมน ช่วยเส้นซะดีจังเลยเอ้ตัวเองจังอ่ะบาอีจีลูเลยยอมรับมาตัวเองตัวเองจังเลยอะไรอย่าหัวไปยาวเลยยี่รีคอร์ดไปตัวตัวออกมาไปตัวหัวไปยาวเลยตัวพี่ตั้งยามเอียร์ชินีตีดาไปช่วยเลยพี่มาชิมาเลยไต่เปลี่ยนชินีออกมาไปแค่เคลียร์ชินีออกมาไปวันนี้น้องเส้นจะได้พี่เอาเลยตัวมามูลูละเอ้ลูกช่วยพี่ด้วยเดี๋ยวพี่ด้วยเดี๋ยวลูรีด้วยจะมาเจนซาปาเลย โยชูมาซาคันยิโตอังเอตเซซัดเดอจียาโยชูมาซาคันยิโตอังเอตเซซัดเดตัวบิโซนตุลกับพยาอัตเชนอมูโดพยาดเคนดีเตโนดเวนชีเวเตโนเรเตโนเชมาคานันนิลูเฮติลูเฮวิลูเฟเรซิลูกิรากาชิลูอามอริลูเยบุติลูโรโกเซนเซนเนนทอตอมูมีอาจางูอเบโตติยามีนิฮูมูกา มีจีดเป็นหลงอ่ะสวยอารมณ์ดอทาราพยาอีเบรนยันต์ตัดดีเต้นโอเชมาโยรันยิ่งเท่ตัวกูตัวยาเลยมีนี่ก็มองมาดิจันซามาเด็บเป็นป้าบาร์เลยพยายามเปลี่ยนไม่รู้ยันดูเรโกเอาเมียเมสโซระป้าอาเป็นตีนายมาเลยสวย เนี่ยมาดูว่าเต้นโอเยชีกันโยนมีเทียนกูดัวร์เราเมียนเลยสวยเต้นโอรีฮะยันดูเรโกเชมาเอาเมียนเลยไหมยันดูเรตุรุมาจุยมาจุยอะไรเลยโยนมีเด็ดพันมามาตุรุขบายยาวมายันดูเรยินสายมาแต่เราปูบิเจ้าเสียกองในกิจสามเชิดเนาะยี่สิบแต่มาเจ้าอยากดูเบ้ขบายมาชีเอยันดูเรสวยไหมเพี้ยไหมสวยเพื่อนเพี้ยเด็ด แต่แกยิ่งช้ามาตัวรู้เพราะคนอ่ะเปลี่ยนเรียนดูเรื่องอารมณ์อ่ะเปลี่ยนว่าไม่สวยตัวรู้ว่ากูจีเร่ลุงมิวเร่พี่เด็กแกเชื่อมิวจะเรียนจ้าวลูกตัวไม่ได้เหรอขนาดกูยังกูจีมาไปรอลูบลูจีเร่ตัวรู้เนี่ยสวยเปรี้ยวเส้นเนี่ยเส้นเนี่ยกว่าตัวรู้กว่าแล้วที่กูจีมาละหัวลูบลูมิวอีเร่ดีกอลเลียดูเย่มิวลูมิวน้องกอลเลียดูมิวอะไรอย่างนั้นแล้วตัวรู้ว่าพาเลสอ่ะลุงเอ้าจีมาเร่ลูเร่ตัวรู้ สวยไหมตัวก็ตั้มไหมเพี้ยไหมสุดเลยลู่เลยตัวเปล่าไอ้ตุ้มยายเนี่ยนี่มาตัวเหนียวมาฮาเลลูยาพยายามเก็บตัวยันดูเรื่องใบถ่ายเพี้ยเบจนะอเมพยายามเก็บตัวยันดูเลือดเทียนเพี้ยเลยไปดูลู่อยู่เบจนะฮาเลลูยาถ้าเป็นแม่ไอ้ยันดูเรื่องเอาเมียมาละมาเอาเมียมาละสักบ้าอาเป็นตีนายมาเลยสักที่โยรันยี่อตุ้ยจงอาเป็นเสียช้ามูพยายามไปรับเสด็จ ยันดูเรื่องมิโนเอาเมียละมาเอาเมียละสักจีดีโยเดนยี่มางาหนึ่งเมลขนาดลูกไหมงาเย็นยี่มาดูมิโนเยชีกันเช่าตัวอะไรสวยปริญญาติดตาสอบพยายามมาดูปงสังเนี่ยอเมนจะมาด่าขนาดขนาดเปียวบีปริญญาติดตากับโยเรนยี่กันกู้ตัวอะไรสวยตอนนี้อเมนปริญญาติดตาหัวไปกูยาวเลยสวยปริญญาติดตามิโนเนจูปาลาเลยสวยปริญญาติดตามิโนเนตัวอะไรเอ็กซ์เพียร์เอนส์ของมิโนมีเนสวย
When you know encounter up so yeah. When you know then do it, so yeah. When you know your peep agent, then canzare, so yeah. Then you suit down the atama. When you know low shari at the mindo yard, so yeah. Then she know when you know your peep agent, then canzare, so yeah. When you know your atta those garden, then jayare, so yeah. When you know tangani, lare, doti mure, canzare, so yeah. Then she know when you know your low shamu, then that I'm a pite, so yeah. She got yanduri with the almi mesura, till I door. Grandy beaded, yeah. My meal grandy beat it. Milma, Amakan, Elubura. Hey, Amakan, they will pack in Beijing. But my jaws yamlu. She, my yendri, my she, ha, I'll die out my type way, yam yard, Nimanang and draw. Low out may yam yard, Piagan Bure. Our grandy meal Beijing. Milma say charm of Beijing. How will you know? Mimolo demon. Presence of God up in the middle. Jamaat him a sea chari, Payadkin. Yamanang your no tazima. Payadkin, winning on Yama Bima, a chiche don lama, Pajang, Sarayibo, my don lamelo. Sarayin a winning on it, Wanilo. Pure, Nani winning or a do genie up to Dedra. Now winning on it to shout landed up to Dedra. Then, when you know that to shout, let me type where it could be to put it on Larry. Hallelujah. Sarah, type where I'm there. Sarah, a Bowenjama. Jim married the tiny Bujabu Pilan. Joe, Naye, when you type where I'm Jinga, Nan Nang, and you when you type where I'm Jindra, Ama Kem Pilan. I told you, I'm an amulet, Rojama. Shin's agent, eh? Nale's agent, eh? They a person of victory. Nation of victory, Pilame. Personal victory, nation of victory, Pilame. Personal breakthrough, nation of breakthrough, Pilame. I have no go a breakthrough to go say Amgia. Pablo go a breakthrough to go Melo Gianale. That is a guarantee for you. And I think the Ama can fit it. Payagan Bure, D a pip ya apin. Shema, Diame type wearing, you know, Amy Mesra. Come on, more. Gimare lari laume. The long and lemon in it. Gimare almion jenny, then she must sound it. Yandere le gimare, gimare almion jenny, let then she must sound it. Get your personal breakthrough. Then ye go by. Topamo almion jen, yam juba. Nemaldori and yam juba. Piane to do die boy wima. Piova, now the sin dwama. Now the sin dwama. Amen. Our gong and punlachin. Piakin, you're a mima piece. Ye le punne, gong and le punne, Riniama. Gong and punle de a kama, Luria go go to le di lare. Gong and punle de a jang yin a pajale, na can jinjang. Miamau dojang, na can jinjang, beba miamau dojang punlare. Na can jinjang punlare. Na can jin, she is so ye. Piakin, gong and punle de kabari bimele. Dear way, I can in a session dear. Dear way, I can in a session and a dilly. You need a sense of the meadow, dinner door go thin the sound chinga. Then eat piak and tar up yai zagaro. Say, not town. Then eat piak and tar up yadi. Loom you the garo tet, then go chim out domo me. Then eat piak and tar up yai zagaro go not town. Then Bomatea Latendo, Gangi Minglamia, Humuga, then the Muna Mingla Shilemi, Dona Mingla Shilemi. Dadami Apian Lagan, me Athena Apian Lagan, Trace and Puado Tangi Apian Lagan, Do noa see a poor Apian Lagan, Mingla Shilemi. Here I can be, Nazagan Natowne, so ye, ya make Gangi Minglaria. The Piazga Natowne, so ye, then Boma Gangi Puni Lame. Gangi Puni de Kama, then the Dulez are the Dila Lame. Ribia. Then ye a mweedy little canzaya lime. Payat can gong a punle de a kama, then ha a yenema do robo, dray water gong jimingla canzala yalime. Payat can gong jimingla ha, they a canayo, they a sicko, they a winning or thom mazaloma, then will gong jibi lime. Then payat can gong jimingla ka so lime. When a jenna peroma may your noble pite, bewanga gong jikanzaya me. Now payat can gong jibi me. Joy I'm a bew ye, jow. Go ye a mweedy, payat can beachina. Payak and a baby and one yada.
Piagin page and a tender my yashi lame. Hallelujah. Amen. Piagin, gong and pull a day kama, gong and a moo you are lame. Dear Hoja can in a session and a sent nema. Tara Piadi, a chain dama thing eepy and moo you are zijing alagao. Moo you are boy at a gong and puyare. Hallelujah. Piagin thimble my gong and puin bime. Puin bide kapa pilame. Then bulea and a gongji beijing alagao. Panaro di hudo. Moo gong and go puin on me. Hallelujah. Moo gong and puin eka baba puin lale. Panaro di ba puin lale. Piopa ngada. Banaro dai puin lale. Yeye win kama. Tana tana bima tau tai lumishi bao. Piagin no go bedo. Lulas of win kama bang wishi bare. Banaro dai puin lale. Mokang in Brindaro Puin Bimesura, then the Kangji Mingalari Piakin Ton Lam with Pioni Rapide. Then the Lumumiaru a ching ayado Queen Shilemi. Then Turo di then a ching ayado Queen Mishia, Piobao, I am debt free. A dream machine. A dream machine. Lurio chingare du pite. Lurio Kangji Bede du pite. Lurio Kunido du pite. Hallelujah. Kangin Punle Larekama, Jue Wat Kangji Mingalai Ben Kanzabe. Jue Wat Jim Bureka. Physical, spiritual, financial, aloma. When you say by Saya, Kana by Saya, Weji by Saya, Miss We by Saya, Aloma, then Jue Ware to Pila Lime. Now the cool, the man of Wituma, Gong and Pinlet, Gong and Pinlet, your tension or winning or Lure Boma Sindade, Paya, Nemodo Sindade, Papilla solution, the man of Wutu Canyon and Elima, Todo a Bounno delay, tension or winning or Nip Jabe, winning or the Hopio Yado, a Queen of Pedro Moody die, and you know the brothers Gabian Hopio Jai. Gong and Pinlet, Capabilla, so Gong and the tension or winning or Sindalare. Mace, Chodo do resat. Namela canary canzame, winning all your pibage in a canzame, winning all your suche zuri, a child of others got your journey, healing anointing, deliverance anointing, prophetic anointing, Satan do yashi la jalime, Piad king, three gong and pullapiro, tengu, eri yore niyama, yore niya, tendra a yiji, Piane, tuid niya, Namela canap chito niya, Piad king, lenna tessin bidonia, Yonji genti sap bidonia, Piad can tengu pisci lame, hallelujah. Amen. Hello, mo apa je ne? Ni gua mau maru. Cemaru yoran ni tepak kan mama ni mana? Cau tu ide ni ya. Panah mila kan mama mesti long lau yang lebe. Cukur ni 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 mama yang jenar. Sembi yang le, buah masa lau yang le, mana muda ni lain labar le. Tapi mana muka tegas sabe, biar tua dua le. Malang lau bu, sembi biar bu, acuai le ne. Tua le kama, no kakek je ne. Yang tu le ada cenglong cau lan le. Hoba ni miari ne, tenar di ne. No kare acuai le. Tapi piad kiam jore. Ali ni ya mangan menu ni si cina Yodan encounter lure. Winyan on it and twijo mo lure. Brainyan tizahane to doyame gala pshide. Amen. Piyad kendi di gala den jore kama. Hova gaon zin yawde kama. Thingu piyaga papi se chanale so. Now music di atwa tate anine mataya se chanale pshide. Lujur ya loka yu la doare. Thru la doala pyan doala so. Paduma mati lai. Nyeji yu la doare. Thru ya now music di ya. Thru ata shenjin apin bari tuja doale. Bama mati lai. Abraham Nijiu Ladware, Tuja Dware, Swachmaru Alum Tia. Isam Nijiu Ladware, Tuja Dware, Swachmaru Alum Tia. Yeshum Nijiu Ladware, Tuja Dware, Swachmaru Alum Tia. Hey, Sarayim Nijiu Ladware, Tuja Dware, Swa Lure, Tiboy and Lure. Then Nijiu Ladware, Lure, now Musa de Hat, then the Shinjan after Tuja Dware, Swa Tibu, then Lolo Poy and Lure. Then attention, I'm a reader. You need to leave the legacy. Nijiu then Ladware, Surya. Madan Shibo Yandra Lure. Piai Madane Mamaka. Now Musa did Nemo Yandra Lure. Then Dada Miri. Mimi did. Now Galaga Lure. Then Ha Yungji and Pagan Pires on Nemo Lure. Then Ha Winyan on it, Ware to Pires on Nemo Lure. Then Ha Dada Napu Keredu. Then Ha Tenorio Tisau Keredu. Then Ha Lurego Yuzu Pekeredu. Lurego Kuni Maza Pekeredu. Say Onego Sau Keredu. But Winjanga Lure Pinya Yere Pekeredu. Legacy Tagebo Yandra Lure. Nampaknya kan, apa pihak yang tengok, ada legacy China ini tu pihak ni. Oh, cuci lori, kongji yang, kongji yang piyo, pihak yang tu, tengok kongji yang muka, nama muzik dia wah kongji China ya, me. Piyo bang, nama muzik dia wah kongji China ya, me. Piyo bang, I'm for many people. Ah, lori miasa wah tu pihak ni. I'm not only for myself. I'm for many people. Lure miyaz oda pihak ni. Abraham ngah lumiyod gaw kongji pihak ni. Piyo bang, ngah le lumiyod gaw kongji pihak ni me. Ame, Edra, Idrila Lure Bure, Di Chow Minu Piapi, Adrian, Chowdong Sana Dong Gawame, Copy the Pagama, Matang Diame, now Musa Dia,
mien biro payah dekene, menone, dini ama apa pikir le, seorang meja le ni apa jalan. Pablo, jenaruh ayang kamji kanzar ale, meme, pepe, jenaruh pablo dalam orang kamji yar ale, he, lo tadmi di me, yorama, ngaruh payah ne, adu adu piatan kelo. Payah sekarang ngaruh acuh me naatang kelo, payah mian mau doang ngaruh tesang kere adua, payah ne ngaruh alam yu patwe bi tua kere adua. Hallelujah, ilum itu awam itu benar sih le, di lema. Ame, era gatun bawa ye awam yang jen jauh yang pelamai. Yore experience, yore mati ye atu ijoha. Nangkala numyur karo, tiye tamye mye sinza ku, tiye pionai de asenti yalamai. Pablo sarai kaunji yale, pionai ne, cuma ma payah ne tua kiri tadi sih. Payah tu cuma 100% na kengkiri tadi sih. Payah tu kene cuma biami kaunji beres sura tensha tadi sih. Ini mesui, piat kan cuma ru alungu, ini tu ye yoran, tu jom tegu, kocchen apa sih? Kau kan pun lede niarai gu kocchen, piat kan ye, nama lekanane, pun bos sampi tu jom ni tu lazi chen, ane yau dini labu yang tu sumpia cecale. Ame tu ye personal breakthrough, national breakthrough pialame, national breakthrough people yang tu piat kan tengu, tu ne encounter apa sih chen, tu ne tu sih chen, wenyono ne tu sih chen, dini dini ama tu sih chen. Come on, think your experience. Yeah, on you, catch. Think by bar. Think with low, repiade care. It will loom your head or you brought it, you lo the loo. Nyaman and thing will loo. You are now we are loo. Now, a pee what payato at the shine do pime. Amen. Hallelujah, hallelujah, hallelujah. When you're not soon, then maybe.